အားလုံးပဲမင်္ဂလာပါကျွန်တော်တို့ရေ2020ခုနှစ်အနေနဲ့ပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့နေ့ပြပသွားခြင်းတဲ့အကြောင်းလေးကတော့ကျွန်တော်တို့အခု Facebook တွေကတုံးလို့မရတော့ပါဘူး Facebook ကိုကျွန်တော်တို့ယာယီခစ်တာပိတ်ထားခံရပါတယ်ဒီလိုအခြေအနေမှာကျွန်တော်တို့အနေနဲ့ Facebook ကိုဘယ်လိုအသုံးပြုသွားမလဲကျွန်တော်တို့ ကိုဘယ်လိုအသုံးပြုရမှာလဲဆိုတာကိုပြောပြတော့ပြပါဖြစ်ပါတယ်ကျွန်တော်တို့ဒီနီလန်ကနိုင်ငံတကာမှာ Facebook အပိတ်ခံရတော့ကပြုလုပ်တဲ့နီလန်ပဲဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ရဲ့ ကျွန်တော်ဒီများစွာတဲ့ကမှာဒီလိုအသုံးပြုလို့အကောင်းဆုံးပေါ့နော်ဖရီလေးရမှာပေါ့နော်ကျွန်တော်တို့အလကားလဲဒေါင်းလုဒ်လုပ်ရမယ်အပလီကေးရှင်းတစ်ခုကိုပြပြတော့ပြပါဖြစ်ပါတယ်အဲ့ဒါကတော့ကျွန်တော်တို့ Play Store ထဲကိုရင်ဝင်လိုက်မယ်နော်ကျွန်တော်ဒီအပလီကေးရှင်းလေးပဲဖြစ်ပါတယ် ကျွန်တော်တို့ရဲ့ဖုန်းနောက်ဝင်တယ်ပေါ့နော်ဖုန်းလိုင်းနဲ့သူကကိုင်ညီဆုံးဖြစ်မဲ့ဒီနိုင်ငံကိုတခါတည်းရွှေ့ပြတာဖြစ်ပါတယ်ဘယ်နိုင်ငံကကျွန်တော်တို့ရဲ့ကျွန်တော်တို့ရဲ့ဖုန်းနဲ့ကျွန်တော်တို့ရဲ့အင်တာနက်လိုင်းနဲ့ကိုင်ညီမလဲဆိုတော့ကိုရွှေ့ပြတာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့လိုက်ပြီးတော့ဘယ်နိုင်ငံဆိုပြီးတော့ရှာနေစရာမလိုတော့ပါဘူးချက်ချင်းပဲအ
နှိမ့်လိုက်တာနဲ့ကျွန်တော်တို့တန်းပြီးတော့သူဟိုဒီကျွန်တော်ရဲ့ line နဲ့ကိုင်းမယ်ပေါ့နော်နိုင်ငံတော်တခါတည်းရွေးပေးသွားမှာဖြစ်ပါတယ်ကျွန်တော်ဘာမှလုပ်စရာမလိုပါဘူးဒီ start ကိုနှိမ့်လိုက်ပါ start ကိုနှိမ့်လိုက်ပါ start ကိုနှိမ့်လိုက်သူအောက်မှာဒီမှာ run ဒီပေါ့နော်သူစာပါရှာနေဖြစ်ပါတယ်ဘယ်နိုင်ငံအကိုင်းကြီးတုံးလဲဆိုတော့ကိုရှာနေပါပြီပြီးတော့ကျွန်တော်တို့ဒီလို website တစ်ခုတည်းဝင်သွားလိုက်ပါလိမ့်မယ်ကျွန်တော်တို့ခဏစောင့်လိုက်ပါကျွန်တော်တို့ကတော့ဒါဆိုရင် PY ဖြစ်ပါတယ်ဒီရောက်မှာ stop လို့ပေါ်လာရင်တော့ PY ပြီးအပေါ်ဆုံးမှာကျွန်တော်တို့ဒီ notification ဘက်မှာပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့ဒီမှာ P ဆိုတဲ့ဟာလေးပေါ်နေဖြစ်ပါတယ်ဘေးနားမှာကျတော့ညာဘက်ထောင်မှာကျတော့ top ပုံစံလေးနဲ့ဖြစ်နေပါပြီဒါဆိုရင်တော့ကျွန်တော်တို့ရဲ့ကျွန်တော်တို့ VPN ခံတာပြီးဆုံးသွားပါပြီလော်လော်လေးပါပဲဘာလို့ဆံမလို့ပါဘူးဒါလေးကိုဖွင့်ပြီးတော့ start ဆိုတော့နှိမ့်လိုက်အောင်ပဲ PY ရင်ကျွန်တော်တို့ရဲ့ကိုက်ညီမဲ့နိုင်ငံပေါ့နော်နိုင်ငံဘယ်နိုင်ငံလဲဆိုတာကိုကျွန်တော်တို့ကြည့်လို့ရပါတယ်အဲ့ဒါကိုကျွန်တော်တို့ဘယ်လိုကြည့်မလဲဆိုတော့မှာကျွန်တော်တို့ slash server ဒီမှာเนาะ slash server လို့ origin ဆိုတာကိုရှိပါတယ်အဲကောင်လေးကိုထောက်ကြည့်လိုက်ပါကျွန်တော်ဒီမှာအပေါ်ဆုံးမှာကျွန်တော်ကိုက်ညီမဲ့နိုင်ငံကိုရွှေ့ပေးထားတာဖြစ်ပါတယ်အောက်မှာခြားနိုင်ငံလေးရှိသေးတယ်ဒါကသူ့အတူအလိုတရားရွှေ့မှာဖြစ်ပါတယ်ဒါကကျွန်တော်တို့ကိုက်ညီနိုင်ငံကိုရွှေ့ပေးထားတာဖြစ်ပါတယ်เนาะကျွန်တော်ကတော့မက္ဆီကိုနဲ့ကိုက်ညီလို့မက္ဆီကိုကိုသူကရွှေ့ပေးထားတာဖြစ်ပါတယ်တင်းတို့အနေနဲ့လည်းဘာမှလုံးဆရာမလို့ပါဘူးဒါကြောင့်မလို့ကျွန်တော်ကတော့ဒီ site phone ဆိုတဲ့ application လေးကိုလုံးက highly recommend ပေးပါတယ်ဒါကြောင့်မလို့အသုံးပြုစေချင်ပါတယ်အသုံးပြုကြပါအားလုံးပဲကျွန်တော်တို့ဒီ Facebook ကိုအသုံးပြုပြီးတော့အားလုံးပဲအသိပေးကြပါစေခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ် Facebook ရတကယ်လို့နီးပညာနဲ့ဆိုင်တဲ့ဗဟုသုတတွေကိုစိတ်ဝင်စားတဲ့လူတွေရောဆိုရင်တော့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ပြီးတော့အားပေးခဲ့ပါအောင်ခင်ဗျာကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ပြီးတော့အားပေးခဲ့အောင်နဲ့နောက်ထပ်တင်မယ်နီးပညာနဲ့ဆိုင်တဲ့ video ပေါင်းများစွာကိုလေ့လာလို့ရရပြီဖြစ်ပါတယ်ဒါဆိုရင်တော့နောက်ထပ် video မှာဆက်လက်တွေ့ဆုံကြပါမယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်